Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးကာကွယ်ရေးဝန်ကြီးဌာနရဲ့စီရေးသတင်းချင်းချုပ်ကတော့မျိုးမှုကဖက်ချားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာပါခင်ဗျာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမှထုတ်ဝေသောနိုင်စဉ်စည်ရေးသတင်းအချင်းချုပ်များကိုတင်ပြသွားပါမယ်ယနေ့တနင်္ဂနွေအတိုင်းတာနဲ့ရန်သူတပ်သား25ဦးသေဆုံးခဲ့ပါတယ်ဥစွာအာနာတိတ်ချက်ပတ်စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုများကိုတင်ပြသွားပါမယ်မန္တလေးတိုင်းတွင်စက်တင်ဘာလ9ရက်နေ့နေ့လယ်တနားရီ7မိနစ်အချိန်ခန့်တွင်မန္တလေးမြို့ပမာမြောက်ဘက်သို့တက်လာသည့်ရန်သူကာဂျီ6စီးကိုမန္တလေးမတရားကားလတ်တနေရာတွင်မတရားမြို့နယ်ပကပအဖွဲ့များဖြစ်သည့်မိုးချိုးတက်ကြတပ်ဖွဲ့နှင့်ငကားညီတော်တပ်ဖွဲ့များပူးပေါင်း၍ပရိသာမိုင်းများဖြင့်ပေါက်ခွဲတိုက်ခိုက်ခဲ့ရာကာရစီပြက်စီးခဲ့ပါသည်။နေ့လယ်တနားရီတွင်မတရားမြို့နယ်ရင်းနတရွာအနီးတွင်ပန်းရရွာဆွေတာလီဖျားတက်မှမြောက်ဘက်သို့ထွက်လာပြီးရန်သူအခြေတန်းကိုမတရားမြို့နယ်ပကပမိုးချိုးတက်ကြအဖွဲ့ကထပ်မံပေါက်ခွဲတိုက်ခိုက်ခဲ့ပါသည်။မနက်၈နာရီ၁၀မိနစ်ခန့်တွင်မတရားမြို့နယ်အောက်တိုက်ရွာနှင့်ချောင်းတော်ဝရွာကြားကရမတ်ပေါင်အနီးတွင်အောက်တိုက်ရွာမှထွက်ခွာလာသည့်ရန်သူအင်အား50ခန့်ကိုမတရားမြို့နယ်ပကဖကပရိသာမိုင်းနှလုံးဖြင့်ဖောက်ခွဲတက်ခတ်ခဲ့ပါသည်စက်တင်ဘာလ10ရက်နေ့12နာရီ30မိနစ်ခန့်တွင်မတရားမြို့နယ်ခွေကြီးရွာမှချောင်းတော်ဝရွာသို့သွားသည့်လမ်းပေါ်တွင်စိတ်တာရွာမှထွက်ခွာလာသည့်ရန်သူအင်အား20ခန့်ကိုမတရားမြို့နယ်ပကဖမှပရိသာမိုင်း3ခုဖြင့်ဖောက်ခွဲတက်ခတ်ခဲ့ပါသည်။နေ့လယ်2နာရီ10မိနစ်ခန့်တွင်မတရားမြို့နယ်ကျွဲကျကျွာမှအုတ်တက်ရွာဘက်သို့ထွက်ခွာလာသည့်ရန်သူအင်အား53ခန့်ကိုခူအိုင်တရာအနီးတွင်မတရားမြို့နယ်ပကဖကပရိသာမိုင်း5လုံးဖြင့်ဖောက်ခွဲတက်ခတ်ခဲ့ပါသည်။စက်တင်ဘာလ9ရက်နေ့ည7နာရီ30မိနစ်ခန့်တွင်မတရားမြို့နယ်တိုက်နယ်6ဒေသအင်းကုန်းရွာဇေယျမှထွက်ခွာလာသည့်ရန်သူအင်အား50ခန့်ကိုမတရားမြို့နယ်ပကဖတော်ကြီးကန်တပ်ဖွဲ့နဲ့ဒေါစစ်တီတပ်ဖွဲ့တို့ကပရိသာမိုင်းတစ်လုံးဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ရာစစ်ကောင်စီတပ်သားအများအပြားထိခိုက်ဒဏ်ရာရှိခဲ့ပါတယ်ခင်ဗျာ။ပဲခူးတိုင်းတွင်စက်တင်ဘာလ9ရက်နေ့မနက်9နာရီမှညနေ5နာရီထိရေတာရှည်မြို့နယ်ရွှေတောင်ရွာဟောင်းတို့ထိုးလာသောရန်သူစစ်ကြောင်းနှင့်ပြည်သူ့ကာကွယ်ရေးတပ်မတော် PDF နေပြည်တော် PDF ရိုးမစစ်ကြောင်းတောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်3931 3932ပဝါနီစစ်ကြောင်းတန်တောင် PDF ပူးပေါင်းအဖွဲ့များနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးနေပြည်တော် PDF ရိုးမစစ်ကြောင်းမှစနိုက်ပါဖြင့်ရန်သူတပ်ဤစစ်ကြောင်းမှနဲ့60မမပစ်ကူနေသောရန်သူတပ်ဖွဲ့ဝင်တဦးစုစုပေါင်း2ဦးကိုပစ်ချနိုင်ခဲ့ပါတယ်အဆိုပါတိုက်ပွဲအတွင်းရန်သူတပ်ဖွဲ့ဝင်25ဦးဝန်းကျင်သေဆုံးခဲ့ပြီးရန်သူတပ်ကလေရင်နှစ်စီးဖြင့်ကူညီပစ်ခတ်ပေးခဲ့ပါတယ်ခင်ဗျာဆက်လက်ပြီးအာနာဒိတ်ချက်ပတ်စစ်တပ်ကျူးလွန်သောရာဇဝတ်မှုများကိုတင်ပြတော့ပါမယ်မန္တလေးတိုင်းတွင်စက်တင်ဘာလ9ရက်နေ့တွင်မန္တလေးမြို့မယန်းချံပမဘောကကြီးစိတ်ကံဂေါဝန်စိတ်ကံအထိကန္နာကျူတေးများအလုံးကိုရန်သူတပ်ရဲစီပင်အင်အားအယောက်20ကျော်ဖြင့်ဖျက်ဆီးခဲ့ကြောင်းသိရပါပါတယ်ခင်ဗျာစက်တင်ဘာလ10ရက်နေ့ညနေ6နာရီခန့်တွင်အောင်မေတာဆန်မြို့နယ်အမှတ်73အုပ်ဆက်ဒေါနာဘွားရက်ွက်ရှိနေအိမ်တအိမ်မှအမျိုးသားတအုပ်ကိုရန်သူတပ်များကဖမ်းဆီးခေါ်ဆောင်သွားကပြည်သူတအုပ်ကိုလည်းရိုက်နှက်သွားခဲ့ကြောင်းသိရပါပါတယ်ခင်ဗျာဟုတ်ကဲ့ပါအခုတင်ပြခဲ့တာကတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမှထုတ်ဝေသောနိုင်စဉ်စီးရေးသတင်းအချင်းချုပ်များပဲဖြစ်ပါတယ်ကျွန်တော်ຫນွေဦးမိုးပါခင်ဗျာမ
ရေဒီယိုညူးချီရဲ့မနက်ခင်းစီစဉ်တွေကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးနားဆင်ကြရမှာကတော့ပြည်တွင်းသတင်းများဖြစ်ပါတယ်။မျိုးဦးမိုင်ကဖတ်ကြားတင်ပြပေးပါရမရှင်။မင်္ဂလာပါရှင်။အခုချိန်ကစပီရေဒီယို NUG ရဲ့2023ခုနှစ်စက်တင်ဘာလ17ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားပေးပါရမယ်။ကျွန်မကတော့မျိုးဦးမိုင်ဖြစ်ပါတယ်ရှင်။တွန်လိုင်းကာလအတွင်းပွတ်တိုက်မှုများထိခိုက်မှုများထပ်မံမဖြစ်ပွားရအတွက်တားဆီးရလိုကြောင်းတရားရေးဝန်ကြီးဌာနဆိုတဲ့သတင်းကိုပထမဆုံးတင်ပြပေးချင်ပါတယ်။တွန်လိုင်းကာလအတွင်းပွတ်တိုက်မှုများထိခိုက်မှုများထပ်မံမဖြစ်ပွားရအတွက်တားဆီးလိုကြောင်းတရားရေးဝန်ကြီးဦးသိန်းဦးကဆိုပါတယ်။အမျိုးသားရင်ငွေရေးအစိုးရတရားရေးဝန်ကြီးဌာနနဲ့မြို့နယ်တရားရုံးများမှတရားသူကြီးများတွေ့ဆုံဆွေးနွေးသည့်အစည်းအဝေးစနစ်မြင့်ဆောင်2023မှာတရားရေးဝန်ကြီးကပြောကြားခဲ့ပါတယ်။တွန်လိုင်းကာလအတွင်းတရားဥပဒေစိုးမိုးမှုကိုအထိုက်အလျောက်အာဏာချက်များရှိနေနိုင်ပြီးထိုအချက်အရာဖြစ်ပေါ်လာသည့်ပွတ်တိုက်မှုများထိခိုက်မှုများရှိကြရာအဓိကအားဖြင့်ထိုကိစ္စများထပ်မံမဖြစ်ပွားရအတွက်တားဆီးရလိုကြောင်းထို့သောမတားဆီးနိုင်မှာကလူထုယုံကြည်မှုသည်နှွေးတွန်လိုင်း၏အပေါ်ထိခိုက်နိုင်ကြောင်းလူထု၏တွန်လှန်လိုစိတ်များလျှော့နေပါကတစ်ဖက်ကြမ်းဖက်စစ်တပ်၏ဝန်သားစရာဖြစ်စေပြီးတွန်လိုင်း၏ကိုထိခိုက်နိုင်ကြောင်းထို့ကြောင့်မိမိတို့တက်ဆွမ်းသည်မထိုးဖောက်ရမည်ဖြစ်ကြောင်းဝန်ကြီးကဆိုပါတယ်အစည်းအဝေးသို့တရားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးသိန်းဦးအမြင့်ရအတွင်ဝင်ဒေါ်မေအောင်သူတရားဥပဒေစိုးမိုးရေးနှင့်အသွင်ကူးပြောင်းရေးကာလတရားမျှတမှုဆိုင်ရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးတင်ထွန်းသိန်းနှင့်တာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်ရှင်ဆက်လက်ပြီးအမျိုးသားရင်ငွေရေးအစိုးရ၏ဝန်ကြီးဌာနဝက်ဘ်ဆိုက်များကို DDoS နှင့်တိုက်ခိုက်လာတဲ့ Cyber Attack ကိုချက်ချင်းသိရှိပြီးကာကွယ်နိုင်ခဲ့တယ်လို့နေပြည်တော်ကနေအသုံးပြုခဲ့တဲ့ ISP ကိုပါ IT ဌာနကဖော်ထုတ်နိုင်ခဲ့လို့ဝန်ကြီးဦးထင်လင်းအောင်ဆိုတဲ့သတင်းကိုတင်ပြပါမယ်။ DDoS နဲ့တိုက်ခိုက်လာတဲ့ Cyber Attack ကိုချက်ချင်းသိရှိပြီးကာကွယ်နိုင်ခဲ့တယ်လို့နေပြည်တော်ကနေအသုံးပြုခဲ့တဲ့ ISP ကိုပါ IT ဌာနကဖော်ထုတ်နိုင်ခဲ့လို့စစ်တွေသတင်းအချက်အလက်နဲ့နေပြည်တော်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးထင်လင်းအောင်ကစက်တင်ဘာ10ရက်မှာပြောဆိုပါရယ်။ DDoS နဲ့တိုက်ခိုက်လာတဲ့Cyber Attack ကိုချက်ချင်းသိရှိပြီးကာကွယ်နိုင်ခဲ့တယ်လို့နေပြည်တော်ကနေအသုံးပြုခဲ့တဲ့ ISP ကိုပါဖော်ထုတ်နိုင်ခဲ့တဲ့ IT ဌာနတစ်ခုလုံးအတွက်ချီးကျူးဂုဏ်ယူပါတယ်လို့ဝန်ကြီးကဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရ၏ဝန်ကြီးဌာနဝက်ဘ်ဆိုက်များကိုနေပြည်တော်မှ DDoS Attack စနစ်ဖြင့်တိုက်ခိုက်ခဲ့ရာအမျိုးသားညီညွတ်ရေးအစိုးရဆက်သွယ်ရေးတရင်အချက်လက်နဲ့နေပြည်တော်ဝန်ကြီးဌာန IT ဌာနကသိရှိပြီးကာကွယ်နိုင်ခဲ့တာဖြစ်ပါတယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏35နှစ်မြောက်ပါတီနှစ်ပတ်လည်ပွဲကျင်းပနိုင်ရေးအတွက်လုပ်ငန်းညှိနှိုင်းအစည်းအဝေးပွဲကျင်းပတဲ့သတင်းကိုဆက်လက်တင်ပြပါမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏35နှစ်မြောက်ပါတီနှစ်ပတ်လည်ပွဲကျင်းပနိုင်ရေးအတွက်လုပ်ငန်းညှိနှိုင်းအစည်းအဝေးကျင်းပခဲ့ပါရယ်။စက်တင်ဘာ10ရက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏35နှစ်မြောက်ပါတီနှစ်ပတ်လည်ပွဲကျင်းပနိုင်ရေးအတွက်လုပ်ငန်းညှိနှိုင်းအစည်းအဝေးကိုလှုပ်ဆောင်ခဲ့ပါရယ်။၎င်းအစည်းအဝေးသို့ဗဟိုအလုပ်ကော်မတီဝင်များနဲ့အတူအခမ်းအနားကျင်းပရေးလုပ်ငန်းကော်မတီဝင်များလည်းတက်ရောက်ခဲ့ကြရလို့သိရပါတယ်ရှင်။ကချင်ပြည်နယ်ဗမို့ခရိုင်အတွင်းလှုပ်ရှားနေကြသည့်အကြမ်းဖက်စစ်ကောင်စီတပ်မှတပ်ဖွဲ့ဝင်များအလင်းဝင်ခိုးလှန်လာတယ်လို့မြို့လှခဲ့ပြီးတဲ့တရင်အသိပေးတဲ့သတင်းကိုတင်ပြပါမယ်။ကချင်ပြည်နယ်ဗမော်ခရိုင်အတွင်းလှုပ်ရှားနေကြသည့်အကြမ်းဖက်စစ်ကောင်စီတပ်မှတပ်ဖွဲ့ဝင်များအလင်းဝင်ခိုးလှန်လာတယ်လို့မြို့လှခဲ့ PDF တပ်ရင်းကစက်တင်ဘာ10ရက်မှအသိပေးဆိုပါရယ်ကချင်ပြည်နယ်ဗမော်ခရိုင်အတွင်းလှုပ်ရှားနေကြသည့်အကြမ်းဖက်စစ်ကောင်စီတပ်မှ88လက်အောက်ခံတပ်ခလာရ98တပ်ရင်းမှတပ်သားရဝေအောင်နိုင်လင်းဦးခလာရ43ခွင်မှဇော်မင်းထွေးတို့သည်ကချင်လွတ်မြောက်ရေးတပ်မတော် KIA တပ်မဟာရှင်းအမှတ်9တရင်မြို့လှခဲ့ပြီးတဲ့တရင်တို့ပူပေါင်းခုံလုံလာကြောင်းပြည်သူများတို့အစီအခံတင်ပြအပ်ပါတယ်လို့ဆိုပါတယ်စီတန်ဝင်ရောက်လာတော့ပြည်သူသူရဲကောင်းများကိုလူကုန်တိတ်ခါများနှင့်အညီစောင့်ရှောက်ကူညီပေးထားပြီးလူအပ်တီများကိုထောက်ပံ့ကူညီ၍နေရပြန်ရေးအထိအဆအဆအရာရာကူညီဆောင်ရွက်ပေးခဲ့လို့ဆိုပါတယ်ရှင်ပဲခူးရုံမှအတွင်အကြမ်းဖက်စစ်ကောင်စီတပ်များအခိုင်အမာတပ်ဆွဲထားသည့်ခချင်းတောင်စခန်းကိုတိုက်ခိုက်သိမ်းပိုက်၍မိရှုဖျက်ဆီးနိုင်ခဲ့တဲ့တွင်ပဲခူးရုံမှအတွင်အကြမ်းဖက်စစ်ကောင်စီတပ်များအခိုင်အမာတပ်ဆွဲထားသည့်ခချင်းတောင်စခန်းကိုတိုက်ခိုက်သိမ်းပိုက်၍မိရှုဖျက်ဆီးနိုင်ခဲ့လို့စစ်တပ်မှ10ရက်မှစစ်ရေးတွင်ကိုပဲခူးတိုင်းစစ်ဒေသခွဲကတီးပြုတ်ဆိုပါရယ်ပဲခူးတိုင်းတာယာဝတီခရိုင်မင်းလှမြို့နယ်စိန်ကန့်လန့်မြို့ချောင်းပဲခူးရုံမှဖျက်ကျော်လန်း
ข้าเช่นดาวบนไอจำเป็นสกาวสีจะเผยเวียนกระดูกเจมยาดูเย่อใครมาจะสวยทัดดีข้าเช่นดาวสกาสเตมาละกูยังเนี่ยเสนาเช่นขันเวปิดูกากวยจำรอปีเดียบตายาวรีขยันใจเย่ต้องเช็ดตรงยานเน่จะคุยงากะเล่นจีเล่นในเงี้ยมีพี่ตัวยาวได้ไข่เคลือสบายเลยสบายได้ไข่มูเรจำเป็นสกาวสีเพิ่มมาเปลี่ยนเลขคู่ขันเคตเลยนิวิวฮาไปอาตาเช็ดพี่ปิดูกากวยจะเผยเวียนกะไปสู่ได้ไข่มูเจ้าสกาวสีจะเผยเวียนสกวาทริปีตัวเคลือสบายเลยปิดูกากวยจะเผยเวียนฮะจำเป็นสกาวสีข้าเช่นดาวสแกนโอเลยอยากติงไปในเคบีเบื่อใส่ตะคุกเลยติงสีในเคลือตียาบาร์เลยทุนเอาสกาวสีจะเผยเวียนทำมันแต่สวยเช่นมาผิวนายาสักครั้งก็มีชุดพิเศษเกลือสบายเลยอสบาสักครั้งแต่งใจป่วยเลยอาจารย์เพชรสกาวสีเพิ่มมาที่ใครเตะสมมุมยาชินายบีเสร็จแล้วที่ผิวสงสารเลยชิบาร์เช่นสกายมิวเนสซาดาวไตเนอเนาชันชิเจียวมยาอาเสจางทูกาเปียนลาดิสกาวสียังงูไม่สวยแต่ใครเตะเรื่องเอาทัดเต็มปีอาบะเมสกายมิวเนสซาดาวไตเนอเนาชันชิเจียวมยาอาเสจางทูกาเปียนลาดิสกาวสียังงูไม่สวยแต่ใครเคโลเสเดมาเซย์มาไฟฟอร์เฟเดรัลกาตีเบสโอวาร์เสเดมาตงเยมาเสเดมาเชียทีสกายมิวเนสซาดาวไตเนอเนาชันชิเจียวมยาอาเสจางทูกาสกายมิวแต่มาตงเสตงโตจะเปลี่ยนโซลาดิสกาวสีเออาร์ติอาโจไลปาลาโดเสยินดังโอเสเดมาโกเยนันเนโกนายจอกาสกายมิวเนสกายชเวบูมงยัวกาลันองโดยัวเนยัวติยัวจานันมหาซาตาวไซนีมายปอยนปอยพี่พ่อควยไตไข่เคบายลุโซบารีမိုင်းဆွေးတက်ခိုက်မှုတွင်စစ်ကားနှစ်စီးမိုင်းတက်တဲ့ထိမှန်ခဲ့ကစစ်ကောင်စီအကြမ်းဖက်စစ်သားများတေဆုံထိခိုက်ဒဏ်ရာရမှုများပြားနိုင်တယ်လို့ဆိုပါတယ်။စစ်စီရေးကို Fight for Further နဲ့ Phoenix SGG Unicorn စကိုင်းမြို့နယ်ပကဖအညာသားလေး SGG တို့ပူးပေါင်းကမိုင်းဆွေးတက်ခိုက်ခြင်းဖြစ်ပါရရှင်။မကွေတိုင်းဒေသကြီးရေစကြိုမြို့ထွေအုပ်ရုံးတွင်တပ်ဆွဲနေထိုင်သောစစ်ကောင်စီတပ်သားများအားမင်းချိုင် Black Tiger MBT နှင့်ညီနောင်မဟာမိတ်တပ်ဖွဲ့မှပျောက်ကြားသွားရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးတဲ့သတင်းကိုတင်ပြပါမယ်။မကွေတိုင်းဒေသကြီးရေစကြိုမြို့ထွေအုပ်ရုံးတွင်တပ်ဆွဲနေထိုင်သောစစ်ကောင်စီတပ်သားများအားမင်းချိုင် Black Tiger MBT နှင့်ညီနောင်မဟာမိတ်တပ်ဖွဲ့မှပျောက်ကြားသွားရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က2ဦးသေဆုံးခဲ့ပါသည်။စတင်ပါလ9ရက်ည9နာရီအချိန်ခန့်တွင်ကျွန်တော်တို့မြင်းချံ Black Tiger MBT နဲ့ညီနောင်မဟာမိတ်တပ်ဖွဲ့မှတိုက်ခိုက်ခဲ့ရလို့ဆိုပါရယ်မကွေးတိုင်းဒေသကြီးရေစကြိုမြို့ထွေအုပ်ရုံးတွင်တပ်ဆွဲနေထိုင်သောစစ်ကောင်စီတပ်များ2023စတင်ပါလ9ရက်ည9နာရီအချိန်ခန့်တွင်မြင်းချံ Black Tiger MBT နဲ့ညီနောင်မဟာမိတ်တပ်ဖွဲ့မှပျောက်ကြားနေပြုဟာအာသုံးပြု၍တွားရောက်တိုက်ခိုက်ခဲ့လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားချိန်မိနစ်30ခန့်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်သား2ဦးသေဆုံးက3ဦးထိခိုက်ဒဏ်ရာရရှိကြောင်းသိရပါပါရှင်။ပထမဆုံးတင်ပို့မှုအဖြစ်ရုရှားနိုင်ငံထုတ် SU-30 တိုက်လေယာဉ်နှစ်စင်းကိုအကြမ်းဖက်စစ်ကောင်စီမှလက်ခံရရှိထားတဲ့သတင်းကိုနောက်ဆုံးတင်ပြပေးသွားပါမယ်။မြန်မာနိုင်ငံသည်ရုရှားနိုင်ငံထုတ် SU-30 တိုက်လေယာဉ်နှစ်စင်းကိုပထမဆုံးတင်ပို့မှုအဖြစ်လက်ခံရရှိထားကြောင်းမြန်မာနိုင်ငံကုန်သွယ်ဝန်ကြီးချာလီတန်မှရုရှားနိုင်ငံပိုင်သတင်းအေဂျင်စီသို့တင်းငွေတွေနေကထုတ်ပြန်သည့်သဘောထားမှတ်ချက်တွင်ပြောကြားခဲ့လို့ရိုက်တာသတင်းဌာနမှဖော်ပြပါရယ်လေနှစ်စင်းပေးပို့ပြီးပါပြီဒေတာရင်းစီပွိုင်းပူပေါင်းဆောင်ရွက်မှုဖွံ့ဖြိုးတိုးတက်စေရန်နဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုကိုတွန်းအားပေးရန်ရည်ရွယ်ပြီးပေးအပ်ခဲ့တာလို့တင်းငွေတွင်နေမှာပြုလုပ်တဲ့ရုရှား၏နှစ်ပတ်လည်ဖိုရမ်တွင်ချာလီတန်မှပြောကြားခဲ့ပါတယ် SU-30 SME ထိုက်လျင်6ဆင်းပေးပို့ရန်အတွက်ရုရှားနဲ့မြန်မာတို့စက်တင်ဘာ2022ခုနှစ်တွင်စာချုပ်ချုပ်ဆိုခဲ့ကြောင်းသိရပါတယ်SU-30 SME ဘက်ဆောင်တုံးတိုက်လေရင်သည်ရန်သူ၏ဝေဟင်ပြင့်မှန်များထိတွေ့ဆက်ဆံမှုဝေဟင်ထောက်လှမ်းမှုတိုက်ခိုက်ရေးအလို့ကိုင်းနှင့်လေရင်မူလေ့ကျင့်ရေးတို့အတွက်ဒီဇိုင်းထုတ်ထားကြောင်းရုရှားနိုင်ငံပိုင်လက်နက်တင်ပို့သူ Rosobron Export မှပြောကြားခဲ့ပါရရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါရရှင်။တော်တာရှင်များရှင်အခုဆက်လက်ပြီးနားဆင်ကြရမှာကတော့တော်လှန်ရေးဆောင်မအနေနဲ့ပြည်သူပန်းနိုင်ရေးသားပြီးတခင်အန်ရုတ်ဖတ်ထားတဲ့နီးကပ်လာနေတဲ့စစ်ကောင်စီတက်လဲပြိုချင်းလို့အမည်ရတဲ့တော်လှန်ရေးဆောင်မကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်
ချိန်ကတက်မတော်ဟာလွတ်လပ်ရေးနဲ့တူပေါက်ဖွားလာခဲ့တဲ့ပြည်သူချစ်တဲ့စစ်တပ်လွတ်လပ်ရေးကိုမရင်ရန်ရအောင်အကာအကွယ်ပေးခဲ့တဲ့စစ်တပ်ဒီလိုသမိုင်းကောင်းရှိခဲ့တဲ့စစ်တပ်ဟာအာဏာအကျိုးစီးပွားသာတည်တဲ့စစ်အာဏာရှင်ဗိုလ်ချုပ်တွေလက်ထဲအလုံးစုံကျရောက်သွားတဲ့အခါအတုံးချခံစစ်တပ်ပြည်သူကိုတတ်တဲ့စစ်တပ်ပြည်သူယွန်းရှာအော်နှလုံးနာတဲ့စစ်တပ်ဖြစ်သက်ဆင်းသွားရပါတယ်2011ခုနှစ်နောက်ပိုင်းဒီမိုကရေစီအကူပြောင်းတဲ့အတူစစ်တပ်ပေါ်လူလူရဲ့အမြင်တွေလည်းပြောင်းလဲလာခဲ့ပါတယ်ပြောင်းလဲလာနိုင်မလားဆိုတဲ့အမြင်နဲ့စစ်တပ်ပေါ်ပြည်သူတွေရဲ့မျှော်လင့်ချက်နားလည်ပေးမှုတွေဟာပြည်သူနဲ့စစ်တပ်အနေငယ်နီးကပ်လာခဲ့ကြပါသေးတယ်ဒီလိုပြောင်းလဲနှိစက်လာတဲ့ပြည်သူတွေရဲ့သဘောထားကိုခြာနှင်းဖျက်ဆီးလိုက်တာကတော့စစ်ကောင်းဆောင်မင်းအောင်လှိုင်တို့စစ်ဗိုလ်ချုပ်တစုနဲ့လက်မညှိစစ်တပ်ပါပဲ21ရာစုမှာပြောင်းလဲမလာတဲ့စစ်ဗိုလ်ချုပ်တွေရဲ့ကျွလွန်ရက်စက်မှုတွေကစစ်အာဏာသိမ်းမှုနောက်ပိုင်းမှာလက်နက်ကင်တွန်းလှန်ဖယ်ရှားမှရတော့မယ်မှန်ပြည်သူတွေဟာမျက်ဝါးထင်ထင်သိမြင်လာခဲ့ရပါတယ်တနိုင်ငံလုံးကလူငယ်လူရွယ်တွေဟာရရလက်နဲ့ဆွဲကင်ပြီးပြည်သူဗန္နာနဲ့စစ်လက်နဲ့အင်အားတောင်တင်းတဲ့အကြမ်းဖက်စစ်တပ်ကိုအန်တုတိုက်ခိုက်ခဲ့ကြပါတယ်အသက်သွေးချွေးဘဝတွေပိဆက်ခဲ့ကြရတယ်နှစ်နှစ်ကျော်အတွင်းမှာတော်လှန်ရေးအင်အားစုတွေဟာအဆင့်ဆင့်တိုးတက်ပြောင်းလဲလာနိုင်ခဲ့ပြီဖြစ်ပါတယ်အောင်စိတ်အပြည့်နဲ့ယုံကြည်ချက်အရင်တည်ခဲ့ကြတဲ့လူငယ်တွေဟာအချိန်ချင်းပိဆက်ရင်းစနစ်ကစူပွဲတိုးတက်ပြောင်းလဲခဲ့ကြပါတယ်တူမီကနေတံပြန်ထိုးစစ်အထိတလန်းနိုင်ခဲ့ကြတယ်တစုတဖွဲ့ကနေအစုဖွဲ့တွေဖြင့်တပ်ပေါင်းစုတိဆောက်လာနိုင်ခဲ့ကြတယ်ပျောက်ကြားစစ်ကနေကျေပြန့်တဲ့တံပြန်ထိုးစစ်အထိတာဆူလာနိုင်ခဲ့ကြတယ်လက်နက်အင်အားကြီးမားပေမဲ့စိတ်ဓာတ်နဲ့စွမ်းဆောင်ရည်ကင်းမဲ့နေတဲ့အကြမ်းဖက်စစ်တပ်ဟာပြည်သူကိုတပ်ဖြတ်ထားကလွဲလို့လက်နက်ကင်တော်လှန်ရေးအင်အားစုတွေကိုချေမုန်းနိုင်စွာမရှိတော့ပါဘူးစိတ်ဓာတ်နဲ့စွမ်းဆောင်ရည်တိုးတက်လာတဲ့တော်လှန်ရေးတပ်ဖွဲ့တွေရဲ့တံပြန်ထိုးစစ်တွေကြောင့်စစ်ရေးအေးတာမှုလက်လွတ်လာရတဲ့စစ်ကောင်စီတပ်ဟာ2023မှာအကြဆုံးနဲ့စစ်ရေးကြဆုံးမှုတွေဇက်တိုက်ကြုံတွေ့လာခဲ့ရပါတယ်ကီနီမီမှာထိုးစစ်ဆင်လာတဲ့အကြမ်းဖက်စစ်တပ်တပ်မ9966တပ်တွေဟာစစ်ကြောင်းပြုတ်လို့နေပါကြဆုံးတာအရှင်ဖမ်းဆီးခံရတာဇက်တိုက်ကြုံတွေ့ခဲ့ရပါတယ်ယခုရပိုင်းဒီမော့ဆိုဖရူဆိုကိုထိုးစစ်ဆင်လာတဲ့တပ်မ99လက်အောက်ခံစစ်ကောင်စီတပ်နဲ့ KNDF တပ်တွေတိုက်ပွဲဖြစ်ပွားရမှာစစ်ကောင်စီတပ်သား80ကျော်တေဆုံးပြီးလက်နက်အများအပြားသိမ်းဆီးရရှိခဲ့ပါတယ်တပ်မ99လက်အောက်ခံခလာရ3နဲ့ခမရ112တပ်ရင်းတွေဟာတပ်ရင်းပြုတ်တဲ့အထီကိုကရင်ပြည်နယ်မှာအကြဆုံးများခဲ့ပါတယ်အလားတူကရင်ပြည်နယ်မြောက်ပိုင်းလက်ခတ်တောင်တိုက်ပွဲမှာလည်းတပ်မလေးလေးရဲ့လက်အောက်ခံတပ်တွေဟာအထိကိအကြဆုံးများပြားမှုတွေနဲ့ကြုံတွေ့ခဲ့ရပါတယ်စစ်ရင်အားဖြည့်ဖို့အကြိမ်ကြိမ်ထိုးစစ်ဆင်ခဲ့ပေမဲ့လူရင်အားမပြည့်တော့သလိုစိတ်သက်ကြဆင်းနေတဲ့စစ်ကောင်စီတပ်တွေဟာတပ်ပြတ်တဲ့အထိကိုစီရင်အထိနာခဲ့ရပါတယ်စစ်ဗိုလ်ချုပ်တွေကအတင်းကျပ်ဖိအားပေးထိုးစစ်ဆင်ခိုင်းနေပေမဲ့အောက်ခြေစစ်မြေပြင်မှာစီရေအထိနာအကြဆုံးများလာတာကြောင့်စီရေအမိန့်ဖီဆန်တာတက်ပြတ်ထွက်ပြေးတာတွေပို့ပြီးတော့များလာပါတယ်ကရင်ပြည်နယ်လက်ခတ်တောင်မှာထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်မလေးလေးလက်အောက်ခံခမရနှစ်တရင်ကတရင်မှုအာကာအောင်စတတ်တ46နဲ့ဒုတရင်မှုကျော်သူပေါင်းစတတ်တ49တို့နှစ်ဦးဟာစီအမိတ်ဖီဆန်မှုနဲ့ဖန်းစီထိမ့်သိမ်းအရေးယူခံထားရပါတယ်ဒါအပြင်ယခုနှစ်ဇွန်လအစောပိုင်းမှာစကိုင်းတိုင်းကပါဒေသအတွင်ထိုးစစ်ဆင်နေတဲ့မကွေးခြေဆိုင်တပ်မ88လက်အောက်ခံခမရ301ကယာယီတရင်မှုဗိုလ်မှူးဇေယထွန်းစတတ46ဟာစီအမိတ်ငင်းဆန်ခဲ့တဲ့အတွက်ထောင်ဒဏ်120ချမှတ်ခံခဲ့ရပါတယ်ဇေယထွန်းဟာယာယီတရင်မှုအဖြစ်ယာထူးတိုးပေးပြီးအသေးခံခိုင်းတာကိုညှင်းဆန်ပြီးထောင်တန်းကိုရွေးချယ်ခဲ့တဲ့လောက်ရက်အဖြစ်တက်တွင်းမှာလှုပ်ခတ်သွားစီခဲ့ပါတယ်အလားတူကချင်ပြည်နယ်လိုင်စာနန်းဆန်ရန်ဒေသကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ခလာရ12ခလာရ13ခလာရ411ခလာရ39ခမရ308တရင်တွေကတရင်မှုတွေဟာ
စစ်စင်ရေးအမိတ်ဖိဆာမှုနဲ့အသီးသီးဖမ်းဆီးချုပ်နှောင်အရေးယူခံခဲ့ရပါတယ်။နန်းဆိုင်ရန်စစ်စင်ရေးနဲ့တက်မရှိရှိလက်အောက်ခံတပ်တွေရဲ့စီရေးအမိတ်ဖိဆာမှုတွေဇက်တိုက်ပေါ်ပေါက်လာပြီးတဲ့နောက်မှာကာဆာထမှုနဲ့မြောက်ပိုင်းစစ်တိုင်းမှုတို့ကိုပါခေါ်ယူထိမ့်သိမ်းအရေးယူတာတွေဖြစ်ပေါ်ခဲ့တဲ့အထိတက်တွင်းအကွဲပြဲတွေဟာကြုံတွေ့လာခဲ့ပါတယ်။ဒီလိုစစ်ဘိုလ်ချုပ်တွေရဲ့အတင်းကျပ်ဖိအားပေးထိုးစစ်ဆင်ခိုင်းတာတွေနိုင်ငံနဲ့မှာစီရေးရှုံနှိမ့်မှုများလာတာနဲ့စစ်မြေပြင်မှာအကြအဆုံများလာတာတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတက်ကနေစွန့်ခွာထွက်ပြေးတာအစုလိုက်အပြုံလိုက်ပြည်သူထံပူးပေါင်းဝင်ရောက်လာတာတွေများပြားလာခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်တဲ့စည်းရုံးများအရာဩဂုတ်လတလတဲမှာပင်ပြည်သူရင်ဝင်ပူးပေါင်းဝင်ရောက်လာတဲ့သူ90ကျော်ရှိခဲ့ပြီးတော့ဧပြီလကနေဇူလိုင်လထိ4လအတွင်းကိုဗိုလ်မှူးအဆင့်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်900နီးပါးထိပူးပေါင်းဝင်ရောက်လာခဲ့ပါတယ်စစ်ဗိုလ်ချုပ်ကြီးတွေရဲ့ကိုကျိုးအတ္တအာဏာအတွက်အသုံးချနေရတဲ့အကြမ်းဖက်စစ်တပ်ဟာအစိုးရပိုင်းမှာလက်နက်အားကိုနဲ့ပြည်သူလူထုတရလုံးကိုရန်သူအဖြစ်တတ်မှတ်ရန်ကားထင်ရှားဆိုင်ခဲ့တာတွေဖြစ်ခဲ့ပါတယ်အခုတော့စူးစီးအားကောင်းခိုင်မာလှတဲ့တော်လိုင်းအင်အားစုတွေရဲ့တံပြန်ထိုးစစ်အောင်မှာစီရေးအထိနာရှုံနှိမ့်မှုတွေဇက်တိုက်ကြုံနေရပြီဖြစ်ပါတယ်စိတ်တက်ခံယူချက်နဲ့စွမ်းဆောင်ရည်ဆုပ်ယုပ်ကင်းမဲ့လာနေသလိုနိုင်ငံနှက်မှာလက်နက်ကင်တော်လှန်မှုတွေကိုရင်ဆိုင်နေရတာစစ်မြေပြင်မှာအကြဆုံးများလာနေတာစီရေးအမိတ်ဖိဆန်မှုတွေတိုးပွားလာနေတာနဲ့ဖမ်းဆီးအရေးယူမှုတွေများပြားလာနေတာစတဲ့အထွေထွေဖိအားပေါင်းစုံရင်ဆိုင်လာနေရတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့လဲပြိုမဲ့အခြေတဖြည်းဖြည်းချင်းနီးကပ်လာနေပြီဖြစ်ကြောင်းကိုသုံးသပ်တင်ပြလိုက်ပါတယ်ပြည်သူပန်းနိုင်ဗီဒီယိုအသစ်ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုနောက်ဆုံးအနေနဲ့တိုင်းရင်းသားဘာသာစကားနဲ့သတင်းထုတ်လွှင့်မှုအစီအစဉ်မှာတော့ The Matupi Times မှာ Matupi ချင်းဘာသာဖြင့်တပတ်တွင်းသတင်းတွေကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်သမတ်ပီထမ်လုံငါဂုဒ်ဘိုင်ကတူကိုစတမာသာအယက်ခတ်နာအိုထန်းနာတာအဒန်ကဘင်္ဂလားခေလောအုံနီအပခတ်နာမတ်ပီအာအလက်ထရစ်ဖိုင်လေဗယ်ပေါစစ်ကောင်စီလိုခုခွိကထန်းကအုံအိမ်နာစာတိုင်ဟမ်လားဆိုင်ဦးတနကောင်အပနိနာမလေးရီးယားငှက်ဖျားတူအောင်မင်းဟမ်ကိုယ်ထော့ရှိုးဆိုင်တနကောင်အပထုမနာ CNO CNDF အဝေးထုမနာမီလီတရီထရိနင်းတာเทนลาเซงอูเตนากองอัปลีนามัตบีปลวะลงเบนะกโอมขกับตงยาลีเกเตซีดีเอฟโลอากาอูอเตนากองอัปงานาหินหังกะคาวาซองอากาสามัตูนูปะคัดกะอากองอัปลุกนาชินสตาลาอลหลังนักเปยะมัตูนูลาสะไทยขอปะคัดทุมวันติกะกองขี้กะกองนาแฮเฮละอมนี่นามัตปีอะมุขะคทีเทขีเผยอะอิเล็กทริกไมค์6ติเตนฮินดูลาไมค์ฮัลโลเวลปอติลามิงลาอมอิเล็กทริกไมค์เฮฮัลโลเวลปอดงาอิมกะแบตเตอรี่เนโซลาสนานีอะซันเรมบังลากำหังอุเซงคสุยลาอมติคุตลันเนคุไมดงอะแบตเตอรี่คออะทาลุไทปอโนกะพุยมอตอนาคอลงอะมินดงอะฮัลโหลไทเวลปอดดีสังเยนผู้งอนตาติงคัดแลทองกูลงอะติงคัดแลทองซ่องงาฮิลอภูไก่หังกอลโคเบนลายินงอนมินดัดเบนลงอะเซตไทเดโหไปอะยัดพุยไทปอดติลาคูคุยกะเปิลนามปะคัดโลอถุยสิกองซีโลคูคุยกะทังโกอมอิมนาเบยอะนัมบัดติลเวติไทฮัมลาซายูติลายากละอมเฮกะกองเนตุไกติเนินหังกะทางอากโอมปออิมนาเฮมูอมหังติสิกองสีแบนโลทางกโอมปออิมนาเฮเบยอะนบัสสนาเตลเวติอิมโตมะเบยอะไทนีมะตัมเดอสายะกะมิงอวันปดติลาเป็นนามปะคัดโลทุยอะปันหินาเตนหินหังอะมะเลเรียงเฮพยาโลเฮตะเออตะเออยะทางละอมดงอะ
ปินนำโลไงทืนหำอยากสักนะไว้ทุ่มละทุยนะโอมวติแต่เฮกะโปรแกรมดงอะอดปุยละมเลรียงเฮพยาโลมาซ้ำเลยอตรงนะหังชินรำคุยอะฮัลอะเคลเฮกะมเลรียงเฮพยาโลนะอะกองมเลรียาโลแฮมาซ้ำอันโดยเนะเอติกะกองเนะดอทเลตนะไซลาอมแต่เฮกะดอทเลตนะเฮตะมเลรียาโลนัตนะแฮมาซ้ำเลยติกะกองเนะตูไกติดอทเลตฮัมลาเชียทักนันเนะเชียมะอะดิสทรินแฮดอทเลตลาอมอปทุมนา CNO CNDF อเวทุมนา military training ฮะตา CNO CNDF battalion number 1 คุยอาศัยอุติสัตบันยทุมท่องนี้แหละกุมทุมเห็นนะสดิงซาลาอาศังอุทัยเดลาอุทังยากละอมอปลีนามาตุปีประวัติลงปุยเบนาอกโอมตรงยาเลขากับเกฮะตาสัตบันนิลีท่องนี้แหละกุมทุมมินซังชุมลำเบรดและชูวิงอ่ะ CDF มาตุปีฮักโลอปันติอากาอูติลาอุลทังยากละอม CDF มาตุปีเนสิกองสีฮักกาบฮักเฮตาเมนิตสมทุมท้ายกาบอุเทติสิกองสีเบนกะฮักกาปทุมโลบังฮาอดังอูติลา CDF มาตุปีเบนโลอุลทังอัลฮาอปังานาอ่ะกุรัมอ่ะเตฮิขุดอ่ะอามิงอากาทังทั้งเนื้อละกอมอินอนิมัสกาลาทาไลบาลาเดมาตูละสะเทิมตุมโนดีโลเกิบอสักติท่องนี้และกุมกุลกุมทุมออกัสลานิกุลนิงาออนไลน์เฟซบุ๊กอาอเคคาแต่การลาเฮ2 million โลอสอดไทยมาตูโนดีเฮตาท่องนี้และกุมกุลกุมทุมออกัสลานิกุลอาอายีกุตุบเดซีติกะละสักนันขออามิงอักทังละสะเทิมขัดละอมแต่เฮกะคาวาซองสักทองนงอากุรัมปุมกะเป็นนามกะลุงนขอมืออาดังท้าไลบาติกะลาเฮอินอนิมัสกะนักลักนักังเนอสักติอักโซเฮ3 million ฮอลเซิงท่องนี้แล้วกุมทุมจุลัยทามาตุบีชินเอนเตอร์เทนเมนต์โลอาศัยอาไว้ขัดนักกุดเดอร์ปิกนักดงอา Female Artist of the Year กุดดูอักดังลาอมติลาอุลทังยากลาอมอปรุกนาอะนินหังอะลาสักนันเนอักตูกายชินสตาโลอาศัยลาเลือหลังนาดงอะมาตุปีเป้งกะลาอักสะท้ายทางเนื้อประคัดขอทุมติลายากลาอมทางซ้อมทุมอตึกขุยะมาตูนูทรีสลาขอทุมวันติลายากลาอมมาตุปีทามอุลทังแฮNUG Radio ดงลงกะขอ direct นตุนไทยซึ่ง Radio แน่นตุนกะง่ายลงตะกูลคู่กะอตือยัลตะกึมซ้อนในขัดเมนซังคนเนกแรดและชัวทาละอม Radio ดงลงกะนตุนกะง่ายนาตะ16เมตร 17.79 เมกะเฮิรตซ์ดงลงขอนตุนไทยซึ่งดำมาตุบีทำอุลทางกันตุนนาบอยสัวซาลซาลาอมไงนางก็คือกูคิดได้จะน่าไล่ปามีชิมีมาสนอเจมมันแน่ชินายกวยเนี่ยชินายกวยเฉยมีมาเปลี่ยนเลยสูงพีจาบาสุชิวิดีโอเอ็นยูจิกูมันได้ป้ายชินายกวยมาไล่ดูสิเท่ามีดาสกุลเนี่ยจะต่อมาคุ้มกูเมกาฮัสเน่ยาบายชินายกวยมาไล่ดูนักสง่ามีดาสตีจะต่อมากูลีเมกาฮัสตูมาได้ใหญ่เพียงอยู่น่าเสียงมาบิชิမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ် San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးကြရတဲ့ Radio NUG ဖြစ်ပါတယ်ရှင်အရေးတော်ပုံအောင်ရမည်